ဖရားရဲ့နှုတ်ကပတ်တော်ကိုကျမနဲ့အတူတွားရအောင်ကျမဒီနေ့မှတန့်ရှင်းသောဝိညာဉ်တော်ဖရားရဲ့အကြောင်းကိုဟောပြောဖို့ရန်တော်ဝိညာဉ်တော်ကကျမကိုနှိုးဆိုပါတယ်အဲ့တော့ဒီနေ့မှဝိညာဉ်တော်ဖရားရဲ့ပုပ်ကိုဖြစ်ခြင်းအကြောင်းကိုကျမဝေငှသွားခြင်းနဲ့ဝိညာဉ်တော်ဖရားဟာကျမရဲ့အခုခရစ်ယန်အတ္တကနော်ကျမခရစ်ယန်ဖြစ်တာကျမအသက်၆နှစ်ကစပြီးတော့ခရစ်ယန်ဖြစ်တယ်ကျမရဲ့ခရစ်ယန်အတ္တတာတလျှောက်လုံးမှာအရေးကြီးသော ကနနာမှာပါဝင်ခဲ့တဲ့ကျမကိုထောက်ပံ့ပေးနေသူဖြစ်တယ်ကျမကိုအားပေးနေသူကျမကိုနားလေစေသောသူကျမကိုတိုးတက်စေသောသူကျမရဲ့အနာမှာအမြဲတမ်းရှိပေးသောသူဖြစ်တယ်ယေရှုကိုယ်တိုင်ကလည်းသူအမှုတော်ဆောင်တဲ့ခါမှာတန်ရှင်သောဝိညာဉ်တော်နဲ့အတူတူအမှုတော်ဆောင်ခဲ့တယ် ဒါသင်းသောဝိညာဉ်တော်ကိုလေတပည့်တွေကိုပေးခဲ့တယ်။တန်ရှင်သောဝိညာဉ်တော်ကိုကျမတို့အားလုံးကိုပေးခဲ့တယ်။သူတပည့်တွေကိုလေယေရှုပြောတယ်ဝိညာဉ်တော်ကိုမခံရသေးဘဲနဲ့ဘေဂူမမသွန်းနဲ့ဝိညာဉ်တော်ကိုဆောင်ပါဆိုပြီးတော့ယေရှုကပြောခဲ့တယ်။အဲ့တော့ဝိညာဉ်တော်ဒီ ကျမတို့ရဲ့ပဘွားအတွက်ဖရားသခင်ပေးတဲ့အကောင့်ဆုံးသောလက်ဆောင်ပဲဖြစ်ပါတယ်။အဲတော့ကျမတို့ကတန်ရှင်းသောဝိညာဉ်တော်ကိုယှရှိတဲ့အခါမှာဘလို့အခြေအကျဉ်းတွေရှိတလေဆိုတာကျမတို့သိဖို့လိုအပ်တယ်။တုပ်ပြဝိညာဉ်တော်ဖရားကိုမှန်ကန်စွာမြင်ဖို့ရံတော့လေလိုအပ်တယ်။အချို့ကတန်ရှင်းသောဝိညာဉ်တော်လို့ပြောတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ကိုပုံကိုတယောက်ကဲလို့မမြင်တဲ့အတွက်ကြောင့် ပုဂ္ဂိုလ်တယောက်ကဲတော့မဆက်ဆံမှုဖြစ်တယ်အဲကျွန်မတို့ရဲ့အမြင်ကကျွန်မတို့သူ့ကိုဘလို့မျိုးဆက်ဆံလဲဆိုတော့အရာပေါ်မှာပြန်လှည့်ပြီးတော့ဓာတ်ရိုက်အချိုးကြတာဖြစ်တယ်ဒီနေ့မှာကျွန်မအနေနဲ့လူတွေဝိညာဉ်တော်ကိုအမြင်မှားတဲ့အချို့ကိုလဲဖော်ပြပြီးတော့ဆွေးနွေးတော့ခြင်းတာဖြစ်တယ်အဲတော့တန်ရှင်သောဝိညာဉ်တော်ကလူအချို့တွေကသူ့ကိုတကိုးတစ်ခုအနေနဲ့ပဲမြင်တယ်တန်ရှင်သောဝိညာဉ်တော်ဟာတကိုးပဲမဟုတ်ပါဝိညာဉ်တော်ဟာပုဂ္ဂိုလ်ဖြစ်ပါတယ် ဒါရှင်သောဝိညာဉ်တော်ဟာဆက်တခုပဲမဟုတ်ဘူးဆက်ကဟုတ်တယ်ထုတ်လုံနိုင်တဲ့စွမ်းရည်ရှိတယ်ဥပမာကားကားဆိုလို့ရှိရင်မောင်းနိုင်တဲ့ energy သူ့ရဲ့အထဲမှာရှိတယ်เนาะဒါပေမဲ့သူဟာဆက်ပဲဖြစ်တယ်အဲ့ဒီအတွက်ကြောင့်သူမှခံစားချက်မရှိဘူးအဲ့ဒီအတွက်ကြောင့်သူကယဉ်ရင်းပေးဖို့လဲလိုအပ်တဲ့အရာမရှိဘူးဒါပေမဲ့တန်ရှင်သောဝိညာဉ်တော်ကတော့တက်ဆွမ်းနိုင်တဲ့ဆက်တခုပဲမဟုတ်ပါတန်ရှင်သောဝိညာဉ်တော်ဟာပုံကူဖြစ်ပါတယ် ပုပ်ကိုဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုယဉ်ဤကျွမ်းဝင်ဖို့ရန်အတွက်လိုအပ်တယ်။ကျမတို့ဘက်ကနေပြီးတော့တန်ရှင်းသောဝိညာဉ်တော်ကိုယဉ်ဤကျွမ်းဝင်ခြင်းနဲ့နှလုံးသားရှိဖို့လိုအပ်တယ်။ဝိညာဉ်တော်ကတော့ကျမတို့နဲ့အမြင်မပြတ်ယဉ်ဤကျွမ်းဝင်ခြင်းတွေပုပ်ကိုဖြစ်တယ်။ hallelujah သူ့ကိုကျမတို့ဘက်ကတဖက်သက်ပဲနော်။အော်ဝိညာဉ်တော်လာ။ကောင်းပါတယ်။ဝိညာဉ်တော်ကတိတည်းဆိုပြီးတော့တဖက်သက်တိချင်းမျိုးနဲ့ပဲ သွားလို့မရပါဘူးနှစ်ဦးနှစ်ဖက်အပြန်အလှန်တိကျွန်းပြီးတော့အကျွမ်းဝင်ခြင်းအတက်တာ intimacy ဆိုရဲယင်းဤကျွမ်းဝင်မှုရှိတော့အတက်တာရှိဖို့ရလိုအပ်ပါတယ် tensional ဝိညာဉ်တော်ကပုံကူဖြစ်တဲ့အတွေ့အကြုံလို့ကျမတို့ကိုအဲ့ဒီပုံစံနဲ့သူနဲ့တွားလာနေချင်းတယ်တူว่าကျမတို့ရဲ့မိတ်ဆွေဖြစ်ချင်းတယ်ကျမတို့ကပစ္စည်းတစ်ခုကိုတော့ယင်းဤဘို့ဘာလို့မှမကြိုးစားပါဘူးဒါပေမဲ့ပုံကူဆိုရင်တော့ ကျမတို့ယဉ်နီးဖို့ရင်လိုအပ်တယ်ဆိုတာကိုသိပြီးသူနဲ့ယဉ်နီးချွန်းဝင်ဖို့ရင်ကျမတို့စူးစမ်းမှပဲဖြစ်တယ်။သူဟာပုံကူဖြစ်တဲ့အတွက်ကြောင့်မို့လို့သူမှကြိုက်တာမကြိုက်တာဆိုတာရှိတယ်။တန်ရှင်းသောဝိညာဉ်တော်ကိုပစ္စည်းတစ်ခုတမမွိတကိုးတစ်ခုဟာလားစွန့်ရင်တခုစွန့်ရင်တခုအနေနဲ့ပဲမြင်နေဆိုရင်တော့ကျမတို့ကဝိညာဉ်တော်ကြိုက်တာတွေမကြိုက်တာတွေထဲ့သွင်းစဉ်းစားပြီးတော့ကျမတို့အသက်ရှင်မှာမဟုတ်ဘူး။အဲဒီတန်ရှင်းသောဝိညာဉ်တော်ဟာပုံကူဖြစ်တဲ့အတွက်ကြောင့် သူရဲ့နှလုံးသားကိုသိဖို့ရန်သူရဲ့နှက်တတ်တဲ့အရာမနှက်တတ်တဲ့အရာကိုသိဖို့ရန်ကျမတို့ကလိုအပ်ပါတယ်။တခါလေမှကျမတို့အသက်ရှင်ခြင်းနေထဲမှာမကောင်းတဲ့အရာတွေဝိညာဉ်တော်မှနှက်တတ်တဲ့အရာတွေနဲ့အသက်ရှင်လို့ဝိညာဉ်တော်ဘယ်နဲ့ချိန်တော်မှစိတ်နာစီပြီးပြီလေ။ဝမ်းနေစီရပြီးပြီလေ။ကျမတို့ဘဝသက်တာထဲမှာပြင်လည်ဆင်ခြင်ဖို့ရန်အတွက်လိုအပ်တယ်။ဝိညာဉ်တော်ကိုကျမတို့က တန်မိုးထားဖို့ရံလို့အပ်တယ်။ तू တန်မိုးထားရင် तू မနှက်တတ်တဲ့အတ္တတာနဲ့ကျမတို့အသက်မရှင်တော့ဘူးဖြစ်တယ်။အမေဝိညာဉ်တော်ပုတ်ကိုယ်ဖြစ်တဲ့အတွက်ကြောင့် तू မနှက်တတ်တဲ့နေရာမှာ तू မနေဘူးထို့ပြင်တန်ရှင်းသောဝိညာဉ်တော်ဟာစိတ်နာတတ်ပါတယ်။ဂျန်ဆာမာလဲပြောပါတယ်ဝိညာဉ်တော်ရဲ့အရှိန်ကိုမငိမ့်စေကြနဲ့လို့ပြောတယ်။အတိတ်ဘေကဘာလဲဆိုတော့ဝိညာဉ်တော်ရဲ့အရှိန်ဟာငိမ့်တတ်တယ်။ဝိညာဉ်တော်ကတိမ်ပေါ်မှာဖြီးပြီးပြည်ရဲ့ ဒါတတလုံးဒီတိုင်းပဲဆက်ဖြစ်နေမှာမဟုတ်ဘူးအချို့တွေကအဲ့လိုမျိုးလွဲမှားစွာမြင်ကြတယ်မဟုတ်ဘူးဝိညာဉ်တော်ကတင့်တယ်။အဲမယ့်တင်ဝိညာဉ်တော်ကိုစိတ်နာစေတယ်ဆိုရင်ဝိညာဉ်တော်ရဲ့အရှင့်ဟာတစ်ပြေးပြေးနေငိမ့်လာမှဖြစ်တယ်အချို့လူတွေဝိညာဉ်တော်ရဲ့အရှင့်ငိမ့်နေတဲ့အကြောင်းခံစားရတယ်အသက်တာထဲမှာ လန်းဆတ်မှုတွေပျောက်ကွယ်နေတယ်အတ္တဓာတ်တွေမှာဖျားသခင်အတန်နေမချားရတော့ဘူးအတ္တဓာတ်တွေမှာဖျားိုက်နေနီးကပ်မှုတွေမခံစားရတော့ဘာကြောင့်လဲဆိုတော့ဝိညာဉ်တော်ရဲ့အရှိန်သေးလာလို့ဖြစ်တယ်အချို့ကအရှိန်မသေးတတ်တော့ဘူးလို့ထင်ထားတယ်ဒါပေမဲ့သူ့ရဲ့အတ္တဓာတ်မှာဝိညာဉ်တော်ရဲ့မနှစ်သက်တဲ့အရာတွေကိုတဖန်တလဲလဲပြန်ပြန်ပြီးလှုပ်တဲ့နောင်ဓာရမှုမရှိတဲ့အခါမှာဝိညာဉ်တော်ဟာအရှိန်သူ့ရဲ့အတ္တဓာတ်ထဲမှာတည်သွားတယ် တော်ဝဲဟာဖះရဲ့နှလုံးသားကိုတိတော့သူဖြစ်တယ်သူ့ဘုရားရဲ့နှလုံးသားကိုအမြဲတမ်းမအကဲခတ်တော်သူဒါကြောင့်မလို့သူ့ဘလိုခေါ်လေးဆိုစံစာထဲမှာဘုရားသခင်ရဲ့စိတ်နှလုံးနဲ့ညီညွတ်တော်သူတန်ရှင်တော်ဝိညာဉ်တော်ရှားနေတာအဲ့လိုလူမျိုးတွေသူ့ရဲ့နှလုံးသားကိုတိပြီးသူ့ရဲ့နှလုံးသားနဲ့အညီအသက်ရှင်ဖို့ရန်ဆန္နာရှိတော်သူတွေဖြစ်တယ် တန်ရှင်းသောဝိညာဉ်တော်ဟာဖျတ်ကင်ပေးတဲ့အကြီးအမားဆုံးဆုကျေးဇူးတန်ရှင်းသောဝိညာဉ်တော်ဟာဂျမရီဘဝမှာယေရှုကိုရပီးတဲ့အခါမှာရှိနေပြီဖြစ်တယ်ဒါပေမဲ့အဲ့ဒီဝိညာဉ်တော်ကိုကျမတို့ကဒါဝိတ်တန်ဘိုးထားတယ်လို့တန်ဘိုးမထားဘူးထို့ဝိညာဉ်တော်ဖျားကိုသူနှစ်သက်တဲ့အရာကိုမလိုက်ဖေးနဲ့ဝိညာဉ်တော်မနှစ်သက်တဲ့အရာကိုလိုက်နေတဲ့ဆိုရင်ကျမတို့ရဲ့အတ္တတာကတဖြည်းဖြည်းနဲ့ဝိညာဉ်တော်နဲ့ဝေးကွာသွားနိုင်သေးတယ်ဒါကိုမမေ့ပါနဲ့ အဲလိုမဝိညာဉ်တော်နဲ့ငါနဲ့မဝေးກွာရဘူးလို့မထင်ပါနဲ့အကဲလို့ကျမတို့ကသူ့ရဲ့အလိုကိုမလိုက်ဖင်းနဲ့ကို့လက်လမ်းကိုကို့လိုက်နေမယ်ဆိုရင်ဘုရားသခင်နဲ့ကျမတို့ကဝေးကွာသွားနိုင်တယ်တန်ရှင်တော်ဝိညာဉ်တော်နဲ့ပတ်သက်ပြီးတော့ဒါဝိတ်ကသူ့ရဲ့အတ္တတာထဲမှာဝိညာဉ်တော်နဲ့ပြည့်ဝတော်သူဖြစ်တဲ့အတွက်ကြောင့် तू ဟာရှင်ဘုရင်ဖြစ်ရွေးကောက်ခြင်းခံရတယ် तू ဟာတိုးရင်းမှာပဲနေတယ်တိုးเจ้าနဲ့အလိုကိုလုံးတယ် ဒါပေမဲ့ तू ဟာဝိညာဉ်တော်ဖရာတကင်း ਨੇ ရင်းနေတဲ့သူဖြစ်တဲ့အတွက်သူရဲ့အားလအချိန်တွေမှာ तू ဟာအမြဲတမ်းဆောင်းတီးပြီးတော့ဖရာတကင်း ਨੇ မိဒါအဖွဲ့တယ်ဖရာတကင်းကို तू ဟာစကားပြောတယ်ဖရာတကင်းနှလုံးသားကိုတိအောင်ကြိုးစားတယ်ဖရာရဲ့နှလုံးသားအတိုင်း तू အသက်ရှင်ဖို့ဆုံးဖြတ်တယ်လူတွေကို तू စိတ်မနာဘူးသူရဲ့အဖေသူ့ကိုတိုးထဲမှာပြစ်ထားရင်လည်း तू စိတ်မနာဘူးသူရဲ့မြေကိုမောင်းနှံမှာတွေသူ့ကိုမကောင်းပြောရင်လည်း तू စိတ်မနာဘာကြောင့်မို့လို့လဲ तू နှလုံးသားကိုဝိညာဉ်တော်နေရာယူလို့ရတဲ့အသက်တာဖြစ်ဖို့ရဲ့ သူဟာအမြဲပြင်ဆင်နေတဲ့အ textwidth အဲ့လိုမျိုးလူကိုဖရဲတခင်ကရွေးကောက်တယ်ဖရဲတခင်ကသူ့ကိုတိုးចောင်းသားကနေပြီးတော့ရှင်ဘယင်ဖြစ်စေတယ်တရက်မှာရှင်မွေလာကရှိုးလူကဖရဲတခင်ပေတဲ့အ textwidth ဘယင်အစ်စ်ကိုဘိတ်တိတ်ဖို့ရန်အတွက်ရေရှဲနေတဲ့မျိုးကိုယောက်လာတယ်ဗန့်လင်မျိုးကိုယောက်လာအဲ့ဒီခါမှာရေရှဲမှာတားတယ်အများကြီးရှိအဲ့ဒီတားတွေကို ကိုဘိတ်တိုက်ဖို့ရံတော့ဖုယဆေလွတ်တယ်ဆိုတော့အဲ့တည်းတယောက်ပဲလို့သူထင်ပြီးရွေးဖို့လူတွေကိုជីလိုက်တယ်ជីတဲ့အခါမှာအေးလျာဘဆိုတဲ့ဓာဝရဲ့အကိုအကြီးဆုံးကိုជីတဲ့အခါရှမွေလာဘလို့စဉ်းစားလဲဆိုရင်ဒီလူကတော့ဖုယခင်ဘိတ်တိတ်တဲ့သူပဲဖြစ်နေမယ်ဒီလူကငါဘိတ်တိတ်တော့မဲဆိုပြီးစီဘူးကိုလောင်းကာနီးမှာဖုယခင်ကပြောတယ်ရက်လိုက်ပါဖုယခင်ကလူမြင်တယ်လို့မြင်တာမဟုတ်ဘူးဖုယခင်ကအပြင်ပိုင်းကိုမကြည့်ဘူး လူတွေကတော့အပြင်းပိုင်းကိုပဲကြည်ဒါပေမဲ့ဖခင်ကနှလုံးသားကိုကြည်ရာဝိရဲ့နှလုံးသားကိုကြည်နေဖခင်က "तू အလိုကိုလိုက်ခြင်းမီး तू နဲ့အကျောင်းဝင်ဖို့ရန်အတွက်စိတ်အားကြီးတဲ့လူကိုရှာနေတာဖြစ်တယ်"အာမင်အဲဒါဝိညာဉ်တော်ကိုကျမတို့ဒီပုပ်ကိုတယောက်ကိတူသဘောထားပြီး "तू ရဲ့အကြိုက် तू နဲ့သက်တာ तू မနဲ့သက်တာဆိုတဲ့အရာတွေကိုသိဖို့ရန်ဒီကျမတို့စူးစမ်းရအောင်" အမေအစ်ကိုမတို့ဒီနေ့လူတွေဟာနော်လူတစ်ယောက်နဲ့တစ်ယောက်မှာအကြိုက်မတူကြပါဘူးဒီလိုပဲတန်ရှင်းသောဝိညာဉ်တော်ဟာလည်းပဲသူ့ရဲ့အကြိုက်ရှိပါတယ်သူ့ရဲ့အကြိုက်ကတော့ဗာလေချစ်ချင်းဖြစ်တယ်ငြိမ်သက်ခြင်းတူနဲ့အူဂျေဆူပူခြင်းဆိုတဲ့ဝိညာဉ်အသီးဒီအရာတွေအားလုံးကဝိညာဉ်တော်ရဲ့နှက်သက်တဲ့အရာတွေဖြစ်တယ် အဲ့တော့ကျမတို့ဒီအဲ့ဒီအသက်တာနဲ့အသက်ရှင်ဖို့ရန်အတွက်အမြဲတမ်းကြိုးစားနေသူတွေဖြစ်ရအောင်တအူးနဲ့တအူးခွင့်မလို့ချင်းနေတအူးနဲ့တအူးရံဖြစ်ချင်းနေမောက်မာခြင်းနဲ့မာနကြီးခြင်းနဲ့ဝိညာဉ်အသီးတွေနဲ့ဆန့်ကျင်ဘက်ဖြစ်တဲ့အသက်တာတိုင်းမှာကျမတို့အသက်မရှင်ပါနဲ့ဝိညာဉ်တော်ဖရားဟာသူနှစ်သက်တဲ့အသက်တာမှာအသက်ရှင်ဖို့ရန်အတွက်ကြိုးစားနေသူတွေဝိညာဉ်တော်ကိုအမြဲဖိတ်ခေါ်ပြီးတော့နေရာပေးတဲ့သူတွေနဲ့အတူလျှောက်လှမ်းချင်တာဖြစ်တယ် ရှင်นี่ကျွမ်းဝင်ချင်းတိတ်အေးကြီးပါလေဝိညာဉ်တော်ကသူကလိုမခေါ်ရဒူရီကျမတို့ကမဖြစ်စေချင်းကျမတို့ကတခါလေးကြာရင်ဝိညာဉ်တော်ကိုဘလို့မြင်လဲဆိုရင်ငါလိုရင်ခေါ်လိုက်မယ်ဝိညာဉ်တော်လာပါเนาะဒီချိန်မှာဒါပေမဲ့နေရဲ့စင်တိုင်းအသက်တာရဲ့အသက်ရှင်မှုမှာကြတော့တန်ရှင်သောဝိညာဉ်တော်နဲ့တွားလာခြင်းမရှိဘူးဝိညာဉ်တော်ဖះစကားပြောရင်လေမချခြင်းအောင်ဆောင်နေတယ်ဝိညာဉ်တော်ကဒီအလိုကိုလို့ပါလို့နှုံးဆိုရင်လေ မချားကြအောင်ဆောင်ပြီးတော့ကိုလို့ရမယ့်အရာကိုပဲလုံနေဒီအရာတွေကဝိညာဉ်တော်ကိုစိတ်နာစေကျမတို့သူကိုလုံးမပဲခေါ်ပါငါလာခဲ့မေလို့ဖခင်ကအငြင်းပြောထားမှုလူချို့တွေဒီချမ်းသာကိုအငြင်းအသောပြလို့ရှိရှေဟာလာငါကိုခေါ်လို့ငါထူးမေဆိုတဲ့စကားဒါမို့တုတ်တန်ချက်အခန်းကြီးတငွေ28မှာဒီချမ်းမိုက်ရှိပါတယ်အမှုရောက်တော့ခါသူတို့ဒီငါကိုခေါ်တော့လေငါမထူးငါကိုကြိုးစားရေးရှာတော့လေမတွေ့ရကြ ဒီကျန်းစားလေးကျန်းစာထဲမှာရှိဆိုတာမမေ့ပါနဲ့ဖះကိုခေါ်진လိုက်ခေါ်ပြီးတော့ဟလာခေါ်진တဲ့ချိန်မှာပဲခေါ်တယ်မခေါ်진တဲ့ချိန်မှာမခေါ်လို့ရှိရင်တော့တင်ခေါ်တဲ့အခါမှာဖះကထူးမှာမဟုတ်ဘူး။ဘာကြောင့်လဲဆိုရင်တင်ဟာဖះသခင်စကားပြောတဲ့အချိန်ဖះသခင်တင်ကိုယဉ်နီကျွမ်းဝင်ခြင်းတဲ့အချိန်မှာမရှိလို့ဖြစ်တယ်။ဝိညာဉ်တော်ဖះဟာကျမတို့ယဉ်နီကျွမ်းဝင်မှုလို့ပါတယ်။ပုံကူဖြစ်တဲ့အတွက်ကြောင့်ကျမတို့သည် तू ਨੇ ਯਿਨ ਨਹੀਂ ਚੁਆ ဝင် ਬੋ ਯਾਂ ਅਟਵ ਅਚੇਂ ਪੇ ਬੋ ਲੋ ਬਾੜੇ ਤੂ ਨੇ ਪੋਕੋ ਟਿਆਕ ਕੇ ਤੋ ਯਿਨ ਨਹੀਂ ਬੋ ਯਾਂ ਅਟਵ ਚੋਜ਼ਾ ਬੋ ਲੋ ਬਾੜੇ ਲੂ ਟਿਆਕ ਨੇ ਯਿਨ ਨਹੀਂ ਬੋ ਸੋੜਾ ਛੇਛੇ ਮਾ ਫਿਟ ਲਾ ਬਾ ਬੋ လူတစ်ယောက် ਨੇ ယဉ်นี่နေဆိုတွေ့တာနဲ့ချက်ချင်းပဲဟာလားအတွင်းကြီးတွေထိုင်ပြောတာမျိုးဘယ်သူမှမလုပ်ပါဘူးဒီလိုပဲကျမတို့ကလည်းဝิญညာနဲ့ယဉ်ပြီးဖို့ဆိုတာအချိန်ပေးဖို့လိုတယ်လူတစ်ယောက်နဲ့ယဉ်ပြီးဖို့တော့မှဟာလားအချိန်ကြာလာတယ်နဲ့အမြတ်ပို့ပို့ယဉ်นี่လာတယ်လို့ပဲဖခင်ကင်းတွေလည်းဒီလိုပဲကျမတို့ကဝิญညာနဲ့ယဉ်ပြီးဖို့ကိုပို့ပို့အချိန်ပေးလာတာနဲ့အမြတ် ပိုပိုပြီးရင်းနှီးလာမှာဖြစ်တယ်။ဖခင်ရဲ့အဆုံးပြုတဲ့သူတွေကဖခင်နဲ့ပုံမိုရင်းနှီးဖို့ရန်အတွက်အ chain ပေးတဲ့သူတွေဖြစ်တယ်။ဒါဝိ့လိုမျိုးဖခင်နဲ့ရင်းနှီးဖို့ရန်အတွက်သူရဲ့အ chain တွေကိုပေးခဲ့တယ်။ဖခင်ကတော့ဘာမဆိုသူ့လို့ဖို့ရန်အတွက်သူ့ရဲ့အတ္တတာကိုဆက်ကပ်ခဲ့တယ်။ဂေါ်လျဲနဲ့သွားချမလားသူထွက်လာခဲ့တယ်။ဖခင်ကသူ့ကိုတော်ထဲမှာလှည့်ပြီးတော့ပြေးခိုင်းတဲ့အ chain တွေမှာလဲဖခင်နဲ့သူအကျွမ်းဝင်ဖို့ပဲသူဆုံးဖြတ်ခဲ့တယ်။ရှောလုလိုက်တဲ့လိုသူဒုက္ခရောက်တဲ့အ chain မှာလဲစာလန်တွေကိုရေးဆက်ပြီးတော့ နားနဲ့အကျွမ်းဝင်ဖို့ရန်အတွက်ပဲသူလှုပ်ဆောင်ခဲ့တယ်။ဒါရင်ဘာ ڑی ကိုပြတတ်နေရလဲ။ဖုရားကင်း ਨੇ ယဉ်ဤကျွမ်းဝင်ခြင်းဆိုတာဟာအချိန်လိုအပ်ပါတယ်။သင်ပို့ပို့ပြီးတော့အကျွမ်းဝင်လေးလေးတဲ့အတ္တတာဟာပို့ပို့ပြီးတော့ဖုရားရဲ့အလိုတော်ကိုတိခွင်ရလေးလေးပဲဖြစ်တယ်။ဥပမာကျမတို့ကတော့လူချင်းချင်းနော်ယဉ်ဤတဲ့ဆိုတာယဉ်ဤမှပဲကိုယ့်ရဲ့အတွင်းကိုပြောပြတာဖြစ်တယ်။နော်ဒီလိုပဲဖုရားကင်းကလည်း "तू ने ယဉ်ဤတဲ့သူ့ကိုပဲသူ့ရဲ့အလိုကိုပြောပြပါ" Abraham ကိုဖယားခင်ကသူရဲ့အဆွေလို့ခေါ်တယ်။ဒါကြောင့်မလို့ Abraham ကိုကပောက်ကျန်ခန့်ကြီးဆက်ရှိမှာ Abraham ကိုတဲ့ငါမပြောဘဲနဲ့တစုံတစ်ခုငါလုပ်ရမလားတဲ့ငါမလုပ်ဘူးတဲ့။ Abraham ကိုငါမပြောဘဲနဲ့မနေဘူး။တောလုံးနဲ့ဂေါမောရာမျိုးသူဖျက်စီးမဲ့အကြောင်းကိုဖယားခင်ကပြောပြတယ်။ဒီလိုပဲဖယားခင် ਨੇ ယင်းကြီးဂျွန်းဝင်မှုရှိလာတဲ့သူတွေကပဲဖယားရဲ့နှလုံးသားကိုတိခွင်ရမှာဖြစ်တယ်။ဖယား ਨੇ ယင်းကြီးဂျွန်းဝင်နေတဲ့ဆိုတဲ့အရာကကျမတို့အချိန်ပေးရတယ် အချိန်ပေးရတဲ့အပြင်ကိုအဲ့ဒီလိုမျိုးအချိန်မှလည်းပဲဖယားသခင်စကားကို not site နားထောင်နေသူဖြစ်ဖို့လိုတယ်လူအချို့တွေကကျမတို့ဖယားနဲ့တွားလာတဲ့အခါကိုယ့်ဘက်ကကြီးပဲပြောတယ်ကိုယ့်ဘက်ကလိုချင်တဲ့အရာတွေမိသားစုထဲမှာခက်ခဲတဲ့အရာတွေဖြစ်စေခြင်းတဲ့အရာတွေကိုယ်ရဲ့အနာကပ်ယူပါုံနေကိုယ်လုတ်ချနေတယ်ဖယားကိုပြောပြတယ်ခရစ်ယန်တွေကဒီလိုမျိုးတစ်ခါတည်းမှာစဉ်းစားတတ်တယ်ဖယားသခင်ဆိုတာငါတို့ suit တောင်းသမျှအလုံးကိုပေးရမှာပဲ အဲ့လိုမျိုးတွေးတယ်။မှမတဲ့ဖယားကံလေးမိတ်ဆွေကိုပေးကျင်တဲ့ဆန္ဒရှိရတယ်။ဖယားကံမိတ်ဆွေကိုအယမဲ့ချစ်ပါတယ်ပေးကျင်တယ်။ဒါပေမဲ့အဲ့လောက်အစ်စ်မှာပဲမနေပါနဲ့။တန်ရှင်းသောဝိညာဉ်တော်ကိုတကယ်ပဲကိုယ့်ရဲ့အတ္တထဲမှာလိုချင်တယ်။ဝိညာဉ်တော်ကိုလိုအပ်တယ်လို့မြင်နေဆိုရင်ဝိညာဉ်တော်နဲ့တွားလာတဲ့အခါမှာကိုယ့်ဘက်ကကြီးပဲပြောတဲ့အတ္တနဲ့မတွားပါနဲ့။ဘာကြောင့်လဲဆိုလို့ရှင်ဝိညာဉ်တော်ဖယားက သူရဲ့နှလုံးသားကိုလေတင့်ကိုပြောကျင်လို့ဖြစ်တယ်ကျမပြောပါတယ်ခੁနာတွေကဝိညာဉ်တော်ကပုတ်ကိုဖြစ်တယ်ဝိညာဉ်တော်ကပုတ်ကိုဖြစ်တဲ့အတွက်ကြောင့်ကျမတို့นี่ယင်းနေကျင်တယ်ယင်းမို့ဆိုတာတစ်ဖက်သက်ပဲဖြစ်နေလို့မရနှစ်ဦးနှစ်ဖက်နှစ်ဦးနှစ်ဖက်စလုံးက ယင်းနီကျောင်းဝင်ဖို့ရတော့အပြန်အလှန်နာထောင်မှပဲယင်းနီလိုရတာဖြစ်တယ်။ဒီလိုပဲဝိညာဉ်တော်ဖះကလေသူ့ရဲ့နှလုံးသားကိုကျမတို့ကိုပြောပြခြင်းတယ်။သူ့ရဲ့နှလုံးသားရဲ့အလိုဆန္ဒတွေမြေကြီးပေါ်မှာဖះသခင်အလုတ်လုတ်တော့မဲ့အကြံစီတွေမြေကြီးပေါ်မှာဖះသခင်ဘာတွေဖြစ်ပေါ်လာစေခြင်းလဲအဲ့ဒီတော့ဘာတွေလို့ရမလဲဆိုတော့အရာတွေကိုသူနဲ့ယင်းနီတဲ့လူကိုပဲဝိညာဉ်တော်ကပေါ်ပြမှာဖြစ်တယ်။အေးကျမတို့သက်တာထဲမှာ တို့ရှင်นี่ကျောင်းဝင်မှုမျိုးယူရအောင်အဲ့ဒီအတွက်အချိန်ပေးရအောင်အဲ့ဒီအတွက်နားဆိုင်ပြီးတော့နားထောင်ရအောင်ဝန်းနေစရာကောင်းတဲ့အရာကဒီခကြည့်ကအရင်အလုတ်ရှုပ်တဲ့ခကြည့်ဖြစ်လာလူတွေကအမျိုးမျိုးသောအရာတွေနဲ့အလုတ်ရှုံနေကြတယ်အလုတ်တွေကလည်းအခုဆိုအလုတ်တစ်ခုပဲမကတော့နှစ်ခုသုံးခုလူတွေကတ བྱ ိုင်းနဲ့တင်းမှာလှုပ်ကြတယ်နော်ဖုန်းပြောရင်းနဲ့ကွန်ပျူတာနဲ့နှိပ်နေရလား เออดราม่าไม่กล้านะตะเชนอ่ะหน้าท้องล้าดิเดะตะพักก็โฟนเบียวดิตะพักก็ตะเชนหน้าท้องดิตะพักก็คอมพิวเตอร์နှိပ်ดิﾞไจနှစ်เทအလုပ်အများကြီးလုပ်ကြရခစ်ဖြစ်တယ်အဲ့လိုမျိုးချိန်ကြီးကြီးမှာဝိညာဉ်တော်ကိုအာယုံစိုက်ဖို့ဆိုတာတော်တော်လေးမလွယ်တော့ပါစန်းစာကဒီလိုပြောပါတယ်ငြိမ့်ဝတ်လည်းငါသည်ဘုရားခင်ဖြစ်ကြောင်းကိုတိမတ်ကြလောတယ်ဒါပေမဲ့လူတွေอ่ะငြိမ့်ဝတ်ဖို့တော်တော်ခက်ပါတယ်၂4နှစ်ကြီးမှာအဲ့ချိန်ကလွဲလို့ကြံတဲ့အချိန်မှာငြင်းငြိမ့်မနေပါဘူး ဒါဖြစ်ပြီးနေအဲ့ချိန်တွေကလေလူတွေကရော့လာတယ်ဆိုတော့ကိုလေကျမတို့မြင်တွေ့ရတယ်။အရင်တုန်းကလူတွေကအားလက်ချိန်တွေရှိရတယ်။တရက်မှ၈နှစ်၁၀နှစ်အလိုလုံးကြတယ်။ကျန်တဲ့အချိန်ကတော့သူတို့အတွက်မိသားစုနဲ့အချိန်ယူဖို့တို့လည်းကသူတို့အနားယူဖို့တို့လည်းကအချိန်ရှိကြတယ်။ဒါပေမဲ့လူတွေကဒီခေတ်ကြီးမှာ၂၄နှစ်မှ6နှစ်လောက်ပဲအိပ်ပြီး90လောက်အလိုလုံးနေကြတယ်ဆိုတော့ကျမတို့မြင်အဲ့လိုမျိုးမအားလက်တဲ့ခေတ်ကြီးဖြစ်လာတဲ့အတွက်ဝိညာဉ်တော်ကိုအချိန်ပေးဖို့ရန်အတွက်လေလူတွေကနည်းလာကြတယ် ဟဲ့အလိုအနေများတဲ့ကိစ္စဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်ကိုပုတ်ကိုတယောက်ကဲတို့တင်တကြီးမြင်နေဆိုရင်တန်ရှင်းသောဝိညာဉ်တော်ဟာတင်းနဲ့အကျွမ်းဝင်ခြင်းနဲ့မိတ်ဆွေတယောက်ကဲတို့တကယ်မြင်နေဆိုရင်သူနဲ့အကျွမ်းဝင်မှုအချိန်ပေးကိုပေးရပါမယ်။ ဘလောက်ပဲသင်စကေဂျူလ်တွေကအလုပ်များပါစေ။ဘလောက်ပဲဒီခကြီးရတိုးတက်ဖွံ့ဖြိုးလာလို့အလုပ်တွေများလာပါစေ။အချို့ကြတော့လည်းအလုပ်ပဲများတာမဟုတ်ဘူးเนาะ။အာဖုန်းနဲ့လည်းအလုပ်များတဲ့သူတွေရှိတယ်ဟုတ်လား။ Facebook မှာတင်တဲ့မြသတင်းတွေကိုကြည့်ရတာလည်းသူ့ရဲ့အလုပ်တစ်ခုပဲဖြစ်တယ်။ဒါလာကမရပဲနဲ့လိုရတဲ့အလုပ်တစ်ခုเนาะ။အဲ့တော့ဒါလဲကျမတို့ရဲ့အသက်တာထဲမှာပြုပြင်ရမယ့်အရာတွေဝိညာဉ်တော်ကိုအချိန်ပေးဖို့ရန်အတွက်ကျမတို့ကတဖြည်းဖြည်းအချိန်နေပါဖို့ရန်ပုံ အခွင့်အရေးများတဲ့ခစ်ချီရဲ့ကိုရောက်နေတာပါဒါပေမဲ့တတိထ ाया အောင်တတိထ ाया ဝင်နေတော့ဒီပုတ်ကိုဖြစ်ပါတယ်သူ့ကိုဂယုမဆိုင်ဖဲနဲ့ထားလို့မရပါဘူးဆရာကြီးဒေးဗစ်ယွန်ကီချူပြောပြတဲ့အဖြစ်ပျက်ကလေးကျွန်မသတိရတယ်ကျွန်မအရင်ကောင်ကြီးရတယ်ကျွန်မရဲ့ဘဝအတ္တကိုပြောင်းလဲစေတဲ့အဖြစ်ပျက်ဖြစ်တယ်ဒါကြောင့်မမိ쇠ရိုးလေးပြန်ပြောပြခြင်းနဲ့ဒီအဖြစ်ပျက်ကလေးကိုနားထောင်ပြီးသင်နဲ့ဖျားရဲ့ရှောက်လန့်တဲ့အတ္တကိုပြုပြင်နိုင်ပါစေဆရာကြီးဒေးဗစ်ယွန်ကီချူက ကိုရီးယားနိုင်ငံမှာဖခင်အယန်းအုံပြုရိဆရာကြီးဖြစ်ပါတယ်။သူကတော့စာဆောင်ဂါဇအချိန်မှာလဲသူကဖခင်အယန်းစိတ်အကြီးတွေဖခင်တို့သူအယန်းလုတ်ပေးခြင်းတယ်။ဒါကြောင့်မို့လို့သူက Ministry တွေကိုအတုံခွန်ဆိုင်နေမအားညမအားသူလုပ်တယ်။အဲ့လိုမျိုးလုပ်တဲ့အခါမှာသူကလက်ထပ်ထားတဲ့အသစ်ဆက်ဆက်ဇနီးတေလေးရှိတယ်။အဲ့ဇနီးတေလေးကအစမှာတော့သူကိုယ်တိုင်ကလည်း သူရခေမုန်းအရွတ်တာတကြောတဖက်ကလေးသူရမိခင်ကိုယ်တိုင်ကလဲပဲအမှုတော်ဆောင်ဖြစ်တဲ့အတွကြောင့်ဒီဇနီးတည်းလေးကအမှုတော်တွေမှာသူအရင်ပန့်ပိုးနိုင်တလို့ပန့်ပိုးတယ်သူယောက်ျားရနော်အလုပ်များမှုတွေသူနားလေပေးတယ်။အဲဒီခတ်တာကဒေးဗီယုန်ကီချိုးကရစ်ချာလာရဲ့အမျဆရာကြီးကပို့ပိုးပြီးအလုပ်များလာတဲ့အတွေ့မိမောင်ကဂရုမစိုက်နိုင်ဖြစ်လာ။ဂျာလာတဲ့အခါမှာသူရမိမအရင်လိုမျိုးသူ့ကိုပန့်ပိုးဖို့ထပ်နည်းနည်းညှူဆူလာတယ်။ ဆိုင်မကောင်းနေဖြစ်လာတယ်။နင်းနေစကားပြောရင်ငိုလွယ်လာတယ်။အဲ့လိုငိုလွယ်တဲ့ခါမှာဒေဗီယွန်ကချူကလေပို့ပြီးစိတ်ဆိုးလာတယ်။အဲ့တော့သူတို့နှစ်ဦးကြားထဲမှာအဆင်မပြေဖြစ်ပြီးနောက်ဆုံးမှာသူမိမသူ့စကားမပြောတော့။လက်တထားတာတော့မကြတဲ့ဘူး။မိမသူ့စကားမပြောတော့ဘူး။တပြေးပြေးနဲ့ရှောင်လာတယ်။ तू အိမ်ပြန်လာလို့ရှိရင်အိတ်ခမ်းထဲမှာပဲမိမကနေတော့တယ်။ तू နဲ့စကားမပြောတော့။ဒါနဲ့တည့်ရဲလေးကြာရောသူ့ရဲ့အိမ်ကိုသူ့ရဲ့ရောက်မှရောက်လာတယ်။ သူရောက်ခမသူ့ရဲ့အမှုတော်ဆောင်ဖတ်ပေးပြည့်တယ်သူ ਨੇ အတူတူအသိန်းတော့တီထောင်ခဲ့တဲ့သူအဲ့တော့သူရောက်ခမရောက်လာပြီးတော့ဘာပြောလဲဆိုရင်ဆရာကြီးဒေဝေယုံကြည်ချက်အကယ်လို့ကျမရဲ့သမီးကိုမပေါင်းခြင်းမို့ဆိုလဲကျမအင်ကိုပဲပြန်ခေါ်တွားပြရစေ။ဘာကြောင့်လဲဆိုတော့ကျမသမီးကရှင်နေနေရတာလုံးဝအစင်မပြေဘူး။သူစိတ်တကြရရောဂါပါခံစားနေရပြီ။အဲ့ဒီတော့ကျောင်းသမီးကိုအိမ်မဲပြန်ခေါ်တွားပြရစေဆိုပြီးတော့ဒီအမျိုးသမီးကပြောတယ်။သူရဲ့ရောက်ခမကပြောတယ် ไอ้กำมาเดวิดยองกีชัวเค้าบอกเลยตัวงานเนี่ยอุตตุตะเอ็นเนี่ยเนနေดาเว้ยเลยตัวงานเนี่ยตะเอ็นเนี่ยเนနေดาไม่ลงหรอกตีบูล่ะหลอเค้าบอกจนบ้ามาพอกเปียนน่ะแล้วไม่ใช่บูจนบ้ามาสโลว์ตอกซ่าล่ะแล้วไม่ใช่พะย่าเยอหม่อรอก็ไปซาวนี่ดาบาดาเนี่ยเดวิดยองกีชัวเค้ามาบอกตะเอ็นเนี่ยရှင်โนณีบิเมเลยจม้าเยตะมีเนี่ยเสียใจ जी เนี่ยสึก้ามาไม่เปลาะดาสึก้าไม่เปลาะได้เค้ามาบะลောက်ดามาตูขันซ่ายะมะเลยไอ้ตุ๊จังโมโล သူစိတ်တမကြစေချင်ဘူးလို့ပြောတယ်ဒီခါမှာဒေးဗစ်ယွန်ကီချူကိုဖရဲတခင်ကချက်ချင်းမဲ့စကားပြောတယ်ဒီလိုပဲလူတွေဟာငါနဲ့အချိန်ယူဖို့ရန်အတွက်မကြိုးစားတဲ့ခါငါဘလို့ခံစားရလဲဆိုတော့မင်းနားလေလာအဲ့ဒါဒေးဗစ်ယွန်ကီချူကသူမိန်းမနဲ့ပြန်လေပြီးတော့တင့်မြတ်ဖို့ရန်အတွက်သူကြိုးစားခဲ့တယ်ပြန်လေပြီးတော့သူမိန်းမကိုသူအချိန်ပေးတယ်ဂျန်တဲ့အရာတွေကိုအချိန်ပေးတာလေအရေးကြီးတယ်လို့ သူရဲ့အမျိုးသမီးပုတ်ကိုတယောက်ဖြစ်တဲ့အတွက်ကြောင့်စကားမပြောဘဲနေလို့မရအောင်တိန်နေနေပြီးတော့စကားမပြောအဆင်မပြေဘူးဆိုတဲ့အရာသူသဘောပေါက်သွားပြီးသူမိမောက်လည်းအချိန်ပေးဖို့ရန်အတွက်ကြိုးစားခဲ့။ဒီဟိတ်ကျမတို့ဒီယာဟာအိမ်ောင်တိုင်းမှာလည်းဒီတိုင်းပဲဖြစ်မှာပါ။တဦးနဲ့တဦးစကားမပြောဘဲနဲ့ဘလို့မျိုးရင်းနှီးမှုဆိုတာတိဆောက်လို့ရမှာလဲ။အိမ်ောင်ရင်းသာမကြပါဘူးကျမတို့မိတ်ဆွေတဦးနဲ့တဦးရဲ့ရင်းနှီးမှုတဲမှာလည်းဒီတိုင်းပဲဖြစ်မှာပါ။ တုံးနေလို့စကားမပြောဘဲနဲ့ဘလို့လို့ယဉ်นี่မှုကိုတီဆောက်လို့ရပါမယ်။ကျမတို့အသက်တာမှာတစ်ခါကြရင်ကျမတို့ကဒီလိုထင်တတ်တယ်။ယဉ်นี่မှုဆိုတာအတိတ်တုန်းကငါတို့တွေလေးအရင်ယဉ်นี่ခဲ့တာပဲ။ငါတို့အရင်ခင်ခဲ့ကြတာအရင်ချစ်တဲ့တငယ်ချင်းတွေ။ဒါပေမဲ့ယဉ်นี่မှုဆိုတာအရင်တုန်းကဘလို့သွားခဲ့လေဆိုတဲ့အပေါ်မှာမမူတည်ပေါ့။ယဉ်นี่မှုဆိုတာအခုလက်ရှိအချိန်မှာသင်ယဉ်นี่သေးသလားဆိုတာအရေးကြီးပါလား။ ဒီချိန်လုံးကတော့ဟုတ်တယ်အရင်ကောင်းတဲ့ memory တွေရှိခဲ့တယ်အရင်ခင်မင်ခဲ့ပြီးမြင့်ပေါင်းများစွာဆက်သွယ်ပြတ်သွားရင်အခုပြန်တွေ့ပြီးစကားပြောရင်အရင်လိုရင်းနှီးမှုမျိုးမရှိတော့ဘူးသူ့အကြောင်းကိုလည်းတင်မသိတော့ဘူးသူလည်းတင်းနေစကားပြောဖို့ရံအတွက်အေးသွားပြီးမပြောချင်တော့ဘူးဖြစ်တယ်ဒါရင်းနှီးမှုရဲ့အလေးနဲ့ထားရမယ့်ကိစ္စပဲရင်းနှီးမှုဆိုတာဟာအစ်မပြတ်လုံးနေရမယ့်အရာတခုပါ ဒီလိုပဲဝိညာဉ်တော်ဖျားသခင်ကလည်းပုတ်ကိုဖြစ်တဲ့အတွက်ကြောင့်ကျမတို့ဟာတစ်ချိန်လုံးကတော့ဝိညာဉ်တော်နဲ့ توا လာခဲ့တယ်။ငါတို့အချသောပါသောစကားနဲ့အစာကြီး suit down ခဲ့တယ်။ငါတို့တစ်ချိန်လုံးကဝိညာဉ်တော်နဲ့ရင်မှုခဲ့တယ်။အဲ့ဒါတွေကိုပဲပြန်လေးသတိရပြီးတော့နေနေဖို့မဟုတ်ပါဘူး။ဆက်လက်ပြီးတော့အစင်မပြတ်ဝိညာဉ်တော်နဲ့ဆက်လက်မိတ်သဟာယဖွဲ့နေဖို့ရင်လိုအပ်ပါတယ်။အဲ့တော့ဝိညာဉ်တော်ကကျမတို့ရဲ့အတ္တကမှာပုတ်ကိုတယောက်ဖြစ်တဲ့အတွက်အစက်မပြတ်ကျမတို့သူနဲ့မိတ်သဟာယဖွဲ့မှသာလေကျမတို့ရင်းနှီးမှုက သူနဲ့ပို့ပို့ပြီးတော့ခိုင်မာလာမှာဖြစ်တယ်ယေရှုခရစ်တော်ကိုကိုယ်တိုင်သူညီကြီးမှာအမှုဆောင်တဲ့အခါဝိညာဉ်တော် ਨੇ ယဉ်နေမှုယူတယ်သူညီကြီးမှာလာတဲ့အခါမှာသူ့ရာတိနဲ့သူစူးစမ်းမဲ့စိုးရိမ်လဲရပါတယ်ဒါပေမဲ့ယေရှုကသူဒီလိုမျိုးစူးစမ်းဖို့ရံအတွက်သူမလုပ်ဘူးသူဝိညာဉ်တော်ကိုတံပိုးထားတယ်ဝိညာဉ်တော်ဖျားဟလူတွေ ਨੇ မေတ္တာဟာဖြှဲ့ချင်တော်သူဖြစ်တယ်ဆိုတာကို သူတိပြီးတော့ဝိညာဉ်တော်ဖျားဟဖျားတခင်ရဲ့နှလုံးသားကိုမြေကြီးမှာပေါ်ပြမြဲသူဝိညာဉ်တော်ရဲ့အလိုတော်ကိုအမြဲတမ်းလိုက်ဖို့ရန်လိုအပ်တယ်ဆိုတာကိုယေရှုတိပြီးတော့အမြဲတမ်းမှာဝိညာဉ်တော် ਨੇ မိသဟာယဖွေရဲဆိုတာတွေ့မြင်ရသူတိုးရဲမှာသွားပြီးတော့ဆူတောင်းတယ်လူတွေကဘလောက်ပဲအရေးချိန်မှာသူ့ကိုခုတ်ခော့ယေရှုအားဒီလူအုပ်ကြီးကြားထဲကနေထွက်ပြီးတော့ဝိညာဉ်တော်ဝချိန်ပေးဖို့ရန်အတွက်ကြိုးစားတယ်ဒီလိုပဲကျွန်တော်တွေလည်းခုတ်ခက်ကြီးမှာ hello ดิบลาวเวณณအချိန်နေကုန်ဖို့ရံအတွက်ဘလောက်ပဲလွယ်လွယ်သီသတ်ဝိညာဉ်တော်နဲ့အချိန်ယူဖို့ရအတွက်အချိန်ဖယ်ထားရအောင်အာမေအဲ့လိုမျိုးမဖယ်ထားဘူးဆိုရှီလာမှာမဟုတ်ပါဘူးเนาะသီသတ်အချိန်ဖယ်ထားပါဝိညာဉ်တော်ကိုသီသတ်အချိန်ပေးတဲ့အဲ့လိုကိုလို့ပါပြီးတော့ယေရှုအဲ့လိုသီသတ်အချိန်ဖယ်ယူမဲမကဘူးသူရလှုံဆောင်တဲ့မြတ်အချိန်တိုင်းမှာလေးပဲဝိညာဉ်တော်နဲ့အဆက်မပြတ်စကားပြောနေရယ်ဆိုတာမြင်တွေ့ရတယ်အဲတမ်းမဟုတ်လို့ပြောရယ်ယေရှုက သူလို့တည်းမအရာအားလုံးကခမီးတော့ဘာလုပ်လေးဆိုတော့မြင်ပြီးမသာပြုတ်တယ်လို့ပြောတယ်ဘာလုပ်လို့ယေရှုကမြင်ပြီးမသာပြုတ်နေဆိုဝိညာဉ်တော် ਨੇ तू အဆက်မပြတ်အချိတ်ဆက်ရှိနေတဲ့အတွကြောင့်ဝိညာဉ်တော်ကခမီးတော်ရဲ့အလိုတော်ကိုပေါ်ပြတယ်အဲ့ဒီယာကိုတိုင်းယေရှုကလှူဆောင်တာဖြစ်တယ်အဲ့တော့ကျမတို့ဒီကျမတို့ရဲ့တသက်တာတွေမှာယေရှုလို့မျိုးအလုအများတဲ့သူယေရှုလို့မျိုးကဘာကြီးအောင်မောက်လန်နေသူတော်မှဝိညာဉ်တော် ਨੇ အဆက်မပြတ်စကားပြောတဲ့အတက်တာရှိနေဆိုရင်ကျမတို့ပို့ပြီးတော့ရှိတဲ့နယ်မဟုတ်ဘူးလားပို့ပြီးတော့ကျမတို့ရဲ့အတက်တာကိုဝိညာဉ်တော်နဲ့အချိန်ပေးဖို့ရန်ပြင်ဆင်တဲ့နယ်မဟုတ်ဘူးလားမိတ်ဆွေကျမတို့အလုပ်သွားတဲ့ခါမှပဲဖြစ်ဖြစ်ကျမတို့အိမ်မှာဟင်းထမင်းချက်တဲ့ခါမှဖြစ်ဖြစ်ကျမတို့လုပ်ငန်းတွေကိုဆွေးနွေးတဲ့ meeting room နဲ့မှဖြစ်ဖြစ်ကျမတို့ creativity စေနော် idea စေပေါ်နေတဲ့အချိန်မှပဲဖြစ်ဖြစ်ဝိညာဉ်တော်နဲ့စကားပြောလို့ရတယ်တန်ရှင်တော်ဝိညာဉ်တော် ပါလှူရမလဲတန်ရှင်သောဝိညာဉ်တော်ကိုလိုဘာပြောစီချင်းလဲတန်ရှင်သောဝိညာဉ်တော်ကျွန်ုပ်ရဲ့အထည်တွေမှာငိမ့်တဲ့ချင်းကိုထည့်ပေးပါကျွန်ုပ်ရဲ့အထည်တွေမှာဝမ်းမြောက်ချင်းကိုထည့်ပေးပါဆိုပြီးတော့ကျမတို့ဒီဝိညာဉ်တော်နဲ့အဆက်မပြတ်စိတ်ချိတ်ဆက်နေဖို့ရန်လိုအပ်ပါတယ်ကျမကခုနကလေးပြောတယ်ယင်းဤကျောင်းဝင်မှုဆိုတာကတင်ပေါ်ပြီးတော့ချိန်ပေးလေးလေး ပိုပြီးတော့ယဉ်နှီးလေးလေးပဲဖြစ်တယ်။ဝิญญေณတော်ဟာအရင်ဘာသာရေးတစ်ခုလိုမျိုးသူ့ကိုတပတ်တစ်ခါလာပြီးစကားပြောတာကိုလိုချင်တာမဟုတ်ပါဘူး။ဝิญญေณတော်ဟာသူနဲ့ယဉ်နှီးကျွမ်းဝင်နေသူတွေကိုလိုချင်တာဖြစ်တယ်။အဲ့ဒီယဉ်နှီးကျွမ်းဝင်နေသူတွေဖရာရဲ့နှလုံးသားအဆင်မန်ကိုသိခွင့်ရပြီးတော့သူတို့လှုပ်တဲ့အယားအယာတိုင်းမှာဖရာကအောင်မြင်ခြင်းခွင့်ပေးမှာဖြစ်တယ်။ဘာကြောင့်မို့လို့လူတွေတော်တော်များများမအောင်မြင်လဲဆိုတော့ကြိုးတော့အញ្ញံကြိုးစားတယ်။ဒါပေမဲ့ဖရာသွားစီခြင်းနဲ့လမ်းကြောင်းမဟုတ်နေ။ဖရာသွားစီခြင်းနဲ့လမ်းကြောင်းကိုလေသူတို့ဘာကြောင့် တိပူးလေးဆိုတော့ဝိညာဉ်တော်ဖခင်နဲ့ဆက်သွယ်မရှိတဲ့အတွကြောင့်ဖြစ်တယ်။အဲ့တော့ကျမတို့အချိန်တိုင်းမှာဆက်သွယ်လို့ရအောင်ယေရှုက तू မြေကြီးမှာလုပ်ခဲ့တဲ့အရာတွေတိုင်းက तू ခမီးတို့ပြရတဲ့အရာကိုပဲ तू လုပ်တာဖြစ်တယ်တော့ तू လုပ်တဲ့အရာတွေအယံကိုထိရောက်တယ်ဆိုတော့ကျမတို့ယဉ်ရတယ်။ယေရှုတပည့်တော်ဆယ့်နှစ်ယောက်ကိုယွေးတဲ့အခါမှာလေမယွေးခင်မှာတ냐လုံးသူအရင်စွတ်တောင်းနေစွတ်တောင်းပြီးတော့မှ तू ဟာဘုရားသခင်ညွှန်ပြတဲ့ဒုတွေကို သူရွေးချယ်သူရွေးချယ်တဲ့သူတွေဟာလေတကယ်ဘုရားတကယ်အတုံးပြပြီးတော့ဘုရားတကယ်နိုင်ငံတော်ကိုပြောင်းလဲစေတဲ့သူတွေဖြစ်လာတယ်။ဘာကြောင့်လဲယေရှုရွေးတာဘာကြောင့်မှန်တယ်လဲဆိုတော့ဝိညာဉ်တော် ਨੇ အချိန်ယူလို့ဖြစ်တယ်။ကျမတို့သားဆိုရင်တော့ degree ဘလောက်ရှိလဲပညာဘလောက်တတ်လဲဆုရတဲ့ညာနေပြေးရွေးမှာတမန်ယေရှုကလူအနေနဲ့ရွေးဖို့ရံအတွက်ဖြစ်နိုင်ဆုံးသောသူတွေလူအနေနဲ့ရွေးဖို့သတ္တငါးသေးတွေကိုဘယ်သူမှကိုယ့်ကုမ္ပဏီမှာမကန့်ကျင်ဘူးเนาะဒီလိုမျိုးเนาะစိုးပေတဲ့လူတွေကိုမကန့်ကျင်ဘူးဒါပေမဲ့လေယေရှုကအဲ့ဒီလိုမျိုးအခွန်ခံနေလူသတ္တငါးသေးတွေလိုမျိုးဟာလာနောက်ဆုံးယုဒရှက်ကာယုဒာမပ ಾದ ိရဲအဲ့လိုလူတွေဘာကြောင့်ရွေးလဲဆိုတော့ဖခင်ရဲ့အလိုတော်အတိုင်းလို့ဖို့ရံအတွက်ဖြစ်တဲ့ ลูกนี้เนี่ยน้ําမလည်နိုင်ဘူး။အဲ့ဒီဖခင်တကယ်အကြံစီရှိရယ်။လာမဲ့အနာကတ်မှာဒီပေဒရုဟာရေးရင်သွားနေဟောပြောနေသူဖြစ်လာလိမ့်မယ်။ဒီပေဒရုဟာကြီးမားတဲ့အမှုတွေဖခင်နိုင်ငံတော်အတွက်လုပ်ပြီးတော့သူ့ရဲ့အသက်ကိုပေးပို့ရန်တော့မနှမျိုးတွေသူတွေဖြစ်လာလိမ့်မယ်ဆိုတော့ဖခင်ကြိုသိတယ်။အဲ့ဒီအရာတွေကိုကျမတို့ကိုပေါ်ပြခြင်းတယ်။ကျမတို့ရဲ့နေ့လုံးသားစကားပြောခြင်းတယ်။အချို့ကပြောတယ်။ ဖះကကျွန်တော်စကားမပြောဘူးတဲ့ဖះတံကျွန်တော်မကြ่ายအောင်ဆရာမတို့ပဲဘာလို့ကြ่ายရတာလဲကျွန်တော်တို့ကြားလို့ဘာလို့မကြ่ายရတာလဲကျမတို့လူတွေကိုပြောပါတယ်ကျမတို့ကြ่ายရတယ်ဆိုတာကကျမအချိန်ယူလို့ဖြစ်တယ်အချို့ကဖះနဲ့အချိန်ယူပါတယ်ဘယ်နှမိနစ်လဲ9မိနစ်9မိနစ်မှာဖះငေါစကားမပြောဘူးဆိုတော့ငါလဲဖះနဲ့ တ وبي နားမထောင်တော့ဘူးဆ iam မလေးပြောပါစီတို့ကနေတဆင့်မဲငါးနားထောင်တော့မယ်မဟုတ်ပါဘူးကျမတို့ကိုယ်တိုင်ဖျាយမျက်မှောက်တော်တွေမှာအချိန်ပေးတဲ့ခါသူ့တံပိုးထားတယ်ဆိုတော့ကိုဝိညာဉ်တော်မြင်တဲ့ခါမှာကျမပြောပြပေးပါစီဝိညာဉ်တော်ကလေကျမတို့ ਨੇ တိတ်ကိုရင်းနှီးကျင်နေသူဖြစ်တယ်ကျမတို့သူ့ကိုတကယ်တံပိုးထားတယ်သူ့ကိုလေးနဲ့ထားတယ်သူနှစ်သက်တဲ့တသက်တာမှာအသက်ရှင်ပြီးတော့သူ့ကို အ chain ပေးတယ်ဆိုရင်သူဟာတေချာပါမိတ်ဆွေကိုစကားပြောမှဖြစ်တယ်။ကျမရဲ့အတ္တတားလေးမှလည်းစကားပြောခဲ့တယ်လို့မိတ်ဆွေရဲ့အတ္တကိုလေထိုဝိညာဉ်တော်ဖရားကစကားပြောမယ်ဆိုတာကျမယုံကြည်တယ်။ကျမမိတ်ဆွေတွေပို့ထူးချနိုင်လို့မဟုတ်ပါဘူး။ဒါပေမဲ့ဖြစ်နိုင်တာကတော့ဝိညာဉ်တော်ကိုတန်ဖိုးထားပြီးအ chain ပေးခဲ့လို့ဖြစ်တယ်။ဒီနေ့တင်လေးပဲတဲ့ရဲ့အတ္တမှာတန်ရှင်သောဝိညာဉ်တော်အ chain ပေးမယ်ဆိုရင်စကားပြောလာမှဖြစ်တယ်။အာမင်။တယောက်နဲ့တယောက်ကတော့ဟုတ်တယ်ရင်းနှီးကြုံးဝင်တဲ့အခါမှာတူမှာမဟုတ်ဘူး။ ဝิญညာပရာကပုံကူဖြစ်တယ်။သင်ကလည်းပုံကူတူအောင်ဖြစ်တယ်။အဲ့တော့ကျမတို့လူလူချင်းအောင်မနော်၊သူနေရင်းနေတဲ့ဟာနဲ့အခြားနောက်တယောက်နေရင်းနေတဲ့ပုံစံမတူကြဘူးဖြစ်တယ်။မတူတဲ့အခါမှာရင်းနှီးကျွမ်းဝင်မှုဘယ်လိုပုံစံနဲ့ယူရလဲဆိုတာတယောက်နဲ့တယောက်မတူတယ်လို့ပဲဒီလိုပဲဝิญညာနဲ့ချိန်ဆက်တဲ့အခါမှာလည်းတသမတ်တည်းနီးလန်းနဲ့မလုပ်ပါနဲ့။သူမြားဒီနီးလန်းနဲ့အလို့ဖြစ်လို့ငါလည်းဒီနီးလန်းနဲ့အလို့ဖြစ်လိုက်မိဆိုပြီးတော့ ပုံတိမတွတ်ထားပါနဲ့ဒီခါလေးကျကျွန်မတို့ကတစ်အချက်ဝိညာဉ်တော်နဲ့အချိန်ယူတဲ့အခါမအားလို့ရမယ်နှစ်အချက်ပါလို့သုံးအချက်ပါလို့ရမယ်ဆိုရင်စီကံသတ်မှတ်ချက်တွေကျွန်မတို့မှရှိတတ်ကြတယ်ဟုတ်လားဒါကသူ့အတော့အလုတ်ဖြစ်တဲ့ပုံစံဒါပေမဲ့သင်တို့အလုတ်ဖြစ်တဲ့ပုံစံသင်တိဖို့ရန်အတွက်လိုအပ်တဲ့ဝိညာဉ်တော်ဖျားနဲ့တင်ချိန်ဆက်တဲ့အခါမှာဝိညာဉ်တော်သင်ကိုတင်နာလေတိုင်းနဲ့ပုံစံနဲ့စကားပြောမှာဖြစ်တယ်အာမင်အဲ့ဒီအရာကိုတိအောင် ကျူးစားပါရင်းနှီးကျွမ်းဝင်မှုပုံမတိကားကြည်တခုလိုတွတ်ထားတာမျိုးမဟုတ်ဖ ೇನೆ အကျွမ်းဝင်ရင်အကျွမ်းဝင်ရင်နဲ့ပို့ပို့တိနာလေးလာมาဖြစ်တယ်အာမင်အချို့ဆိုလို့ရှိရင်နော်သူတို့ကိုဖယားသခင်ကတကယ်ချစ်တဲ့မြတ္တာစောင့်တခုနဲ့လွှမ်းထားတယ်လို့ပဲ तू ခံစားရတယ်အဲ့ဒီခါမှာဝိညာဉ်တော်သူ့အပေါ်စဉ်းသက်လာတယ်ဆိုတဲ့အရာကို तू မြင်နေ။ဟာအချို့ရိကြရလေရွှေမုံနေသူတို့မြင်ရတယ်။အချို့ရိကြရလေခါရဲဖရယခင်းရဲ့နောနှွေးထွေးတဲ့မျက်မောက်တို့ရဲ့သူတို့ပုံမှန်လှွမ်းခြုံထားသလိုခံစားရတယ်။အချို့ရိကြရလေနမိတ်လက္ခဏာတွေမြင်အမျိုးမျိုးသောပုံစံနဲ့ဝိညာဉ်တော်ဟာသင်နဲ့အကျွမ်းဝင်နေတာဖြစ်တယ်။ပုံတိကားချက်တစ်ခုတည်းနဲ့မတွက်ထားပါနဲ့။သင်နဲ့အကျွမ်းဝင်နေသူဟာပုတ်ကိုဖြစ်တယ်။ဒါဟာလဲပုတ်ကိုဖြစ်တယ်။အဲ့ဒီတော့ကျွန်တော်မလို့သင်နဲ့သူနဲ့ကြားရတဲ့အကျွမ်းဝင်မှုဟာအချားလူနဲ့ ตัวมาမဟုတ်ဘူးဆိုတာသိနေရှင်တယ်အာမင်အရေးကြီးတာကတော့ကျမတို့ဒီအဆက်မပြတ်အကျွမ်းဝင်နေဖို့ပဲဖြစ်တယ်ဒီနှစ်လောက်ကျွမ်းဝင်ပြီးတော့နောက်တစ်နှစ်မနာလိုက်ပါနဲ့အာမင်အဲ့တော့အချောကျတော့ငါဖယားအတွက်ငါလုံနေတာပဲကျွန်တော်ဒါချင်းကြီးကျွမ်းဝင်တာပဲမဟုတ်ဘူးလားကျမပြောခြင်းပါတယ်ဖယားခင်အတွက်အစီခံတာသိကောင်းပါတယ် ဖျားသခင်တို့လှုပ်ပေးတာသိကောင်းပါလေ။ဒါအသင်လက်တွေကြာချင်းဖြစ်တယ်။ဒါမေကျမတို့ယင်းလေးကျွမ်းဝင်မှုဆိုတာအလုတ်တခုလေးပဲမဟုတ်အလုတ်လေးပါတယ်။ဒါမေယင်းလေးကျွမ်းဝင်မှုဆိုတာကတော့အချိန်ပေးပြီးတော့သူ့နဲ့စကားပြောချင်းသူ့အတန်ကိုနားထောင်ချင်းသူ့ကိုပြန်လေပြီးတော့ပြောဆိုချင်းဖြစ်တယ်။အဲဒီတော့သူ့တို့လှုပ်ပေးတယ်ဒါမေသူ့နဲ့စကားမပြောဘူးဆိုရင် yin ni bo so ba lo ma ma phit nai upama jma ga tan shin no winin no a chang ko lu le yo taya haw lo ya da ba le jma tu twet lou pi da da me jma ko rai winin no ne yin ni mu ma shi bu so yin a rei a ya ga jma ten mo taya haw lo winin no ye yin ni mu ga jma ye a the ma yau la ma ma houp bu phit da tu mya wo အလူစားဖို့တော့ပဲပြောပြီးတော့ကိုတိုင်အလူမစားဘူးဆိုရင်ကျမဘိုက်ဝမလားဘိဘိုက်ဝမလဲသူများတို့ထမင်းစားဖို့ပြောတယ်ထမင်းစားရကောင်းတယ်ဒီရက်ရအချိုးကျစွရှိရလို့ကျမပြောပေမဲ့ကျမကိုတိုင်မစားရင်ကျမဘိုက်ဝမလားမဝဘူးဘိဝညာနောင်းအချောင်းကိုပဲကျမတို့ပြောပြီးတော့ဝိညာနောင်းနဲ့အချောင်းမဝင်ဘူးဆိုရင်ကျမတို့ကိုယ်ရင်ပြောင်းလဲမှာမဟုတ်ဒီလိုပဲဖျားတိုးတော့ကျမတို့လုပ်ပါတယ်နော်ကူညီတယ်မစားတယ်မင်းတည့်တော့ကျမတို့ကမပြည့်ဝဘူးဆိုရင် သူနဲ့အရင်ညကျွမ်းဝင်မှုမရှိဘူးဆိုရင်ကျမတို့ရဲ့တတတာမှာ empty ဖြစ်နေမှာအထဲတဲမှာကြီးစုံခြင်းမကန့်စားရဘူးဖြစ်နေမှာအဲ့တော့လို့တာအရေးကြီးရယ်တိတ်ကောင်းတယ်ဒါပေမဲ့ဖယားနဲ့အကျွမ်းဝင်ဖို့လိုအပ်တယ်ဒါကြောင့်လေဆိုတော့ तू ကမိ쇠နဲ့အဝေးကြီးမှနေခြင်းတဲ့သူမဟုတ်အနီးဆုံးမှနေခြင်းတဲ့သူဖြစ်တယ်ဒါကြောင့်မလို့ယေရှုခရစ်တော်က तू အတိခံတဲ့အခါမှာ လည်းဂါဂျီကိုွဲလိုက်တဲ့အခါမှာဘာအတွက်လဲပြောင်းလေးပြီဖယားနဲ့လူသားဟာလူသားတိုင်းဟာယင်းနိခွင့်ရဖို့ယစ်ပရောဟိတ်တွေပဲယင်းနိခွင့်ရဖို့မဟုတ်ဘူးပါစတာတွေတောင်းစီရတယ်အမှုတော်ဆောင်တွေပဲဖယားနဲ့ယင်းနိခွင့်ရဖို့မဟုတ်ဘူးယုံကြည်သူတိုင်းယုံကြည်သူတိုင်းကတန်ရှင်းသောဝိညာဉ်တော်နဲ့ယင်းနိကျွမ်းဝင်နိုင်ဖို့ရန်အတွက်ယေရှုအသေးခဏဖြစ်တဲ့အစ်ကျွန်တော်တို့အားဒီတေမရောက်လာသေးဘူးဆိုယေရှုအသေးခဏအလကားပဲ တန်ရှင်သောဝိညာဉ်တော်ဟာဒီသူမိတဲ့အာရဖွဲရမယ်သူဆောင်းနေတယ်။ကြည်လောမြမိတ်ဆွေရဲ့တတသားထဲမှာဝိညာဉ်မီးအရှိန်ငိင်းနေတယ်ဆိုရင်ပြန်လှည့်ပြီးဆူတောင်းပါတန်ရှင်သောဝိညာဉ်တော်ကျွန်ုပ်ကိုပြန်လှည့်ပြီးကိုရော်နဲ့ယင်းနီကျောင်းဝင်စေပါဒီဆူတောင်းဟာတောင်းမတိတ်ကိုအရေးကြီးပါတယ်တံမိုးထားပြီးတော့ဒီဆူတောင်းကိုသင်တဲ့တာမှတောင်းပါဝိညာဉ်တော်ကိုပြောပါ ကိုယ်တော့အတန်ကိုကျွန်တော်ပြန်ကြားခြင်း ਨੇ ကိုတော့တာငာဖွင့်ပြခြင်း ਨੇ အကြဉျာဉ်နေလမ်းပြပေးခြင်း ਨੇ ကျွန်တော်ရဲ့အသက်တာတွေမှာပြန်လေပြီးတော့လိုခြင်း ਨੇ အဲ့ဒါကိုပြန်လေအလေးနဲ့ထားပြီးစွတ်တောင်းပါအာမင်တန်ရှင်သောဝိညာဉ်တော်ဟာပုပ်ကူဖြစ်ပါれအချို့ကတန်ရှင်သောဝိညာဉ်တော်ကရပြီးပြီပဲလုံလောက်ပြီလေ အကြီးအကျယ်ယေရှုဝိလခနောင်းအားရပါပြီ။မင်းတို့ကငါခရစ်စိတ်တော်ကရပြီပြီ။မင်းတို့ကကွန်ဖရင့်တော်ကငါဝိညာဉ်တော်ကိုရပြီပြီ။ဒီနေ့ကတော့ဖခင်ကြောင့်လည်းမတော်ရသေးဘူးဆိုတော့ဝိညာဉ်တော်နဲ့ငါအကျွမ်းဝင်တာဘာဖြစ်လဲမဟုတ်ပါ။တန်신တော်ဝိညာဉ်တော်ဟာဂျမရီတက်တာထဲမှာအမြေးပြေဝဖို့လိုအပ်ပါတယ်။ဒါယေရှုကိုယ်တိုင်မိန့်မာခဲ့တဲ့မိန့်မာချက်တစ်ခုဖြစ်တယ်။ယေရှုကတပည့်တော်တွေကိုပြောတယ်။တန်신တော်ဝိညာဉ်တော်ကိုစောင့်ပါ ဝိညာဉ်တော်ကိုခံမှာတကယ်တော့ဒီတပည့်တော်တွေကယေရှုခရစ်တော်နဲ့အတူရှိတဲ့အချိန်မှတွေကဝိညာဉ်တော်ရပြီးသားဖြစ်တယ်။ကျမတို့ဗမာမြန်လေးဆိုယောဟန်ခခြင်း၂၀အငယ်၂၂မှာယေရှုအသေးခံပြီးတော့ထမြောက်တဲ့အခါမှာတပည့်တော်တွေ ਨੇ ပြန်တွေ့တယ်။ပြန်တွေ့တဲ့အခါယေရှုက"ထူတို့အပေါ်မှာမှုတ်လေသင်တို့ဒီသန့်ရှင်းသောဝိညာဉ်တော်ကိုခံကြလော့"ဆိုပြီးတော့"သူတို့ကိုဝိညာဉ်တော်ကိုပေးအပ်တယ်။ယေရှုအသေးမခံခင်မှာတော့ဝိညာဉ်တော်အမည်ကြီးကိုမလာအောင်။ယေရှုအသေးခံပြီးထမြောက်တဲ့အခါမှာတော့"သူတို့ဟာယုံကြည်တဲ့သူတွေဖြစ်တဲ့အတွက် ထမအောင်အူဆုံးအထေးမှာစယံဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကိုသူတို့ယလာတယ်။အာမင်။ဒါမဲ့အဲ့ဒီနေရာမှာပဲယေရှုကမရင့်တွားခိုင်းသူတို့ကိုပြောတယ်ဝိညာဉ်တော်ကိုဆောက်မှတမန်တော်တိရှိမှသူကောင်းငင်ကိုမတက်ကြွသွားခင်မှာတိမဲ့တွေကိုပြန်ပြောတယ်ဒီအရာ။ဝိညာဉ်တော်ကိုသူတို့တစ်ခါခံရပြီးဒါမဲ့ယေရှုကပြောတယ်ဒီလောက်ဝယ်မဟုတ်မင်းတို့အနာဂတ်မှာလို့ရမယ့်အရာတွေအယံ့များတယ် အရင်ကြီးマーတယ်အဲ့ရတွေကိုလုံနိုင်ဖို့ရတဲ့အတွက်တန်ရှင်တော်ဝိညာဉ်တော်ထဲ့လို့သေးတယ်အာမေအဲကြောင့်မလို့ယေရှုကတို့ကိုစောင့်ခိုင်းတဲ့တမန်တော်တွေကလည်းထိုးစကောက်နားထောင်ပြီးတော့အထက်ခန်းမှာတို့ကိုစောင့်ခဲ့တယ်တန်ရှင်တော်ဝိညာဉ်တော်တို့ကိုပေါ်စင့်တဲ့ဝိညာဉ်တော်နေရာယူလာတဲ့အခါမှာတို့ရဲ့လှုပ်ဆောင်မှုတွေကအရင်နဲ့မတူတော့ဘူးအရင်တော့ကပေတရုကကြောက်တယ်လူပြန်ပြီးတော့ငားတော့ပြန်ဖမ်းတဲ့လူတယောက်ပါဒါပေမဲ့တမန်တော် နေ့ရောက်လာတဲ့အခါမှာတော့ထားပြီးတော့တရားခေါ်တာလူ300အောင်ပြောင်းလဲတယ်နောက်တခါတရားခေါ်ရလူ500အောင်ပြောင်းလဲတယ်ကြည်မရတဲ့မှုတွေဖြစ်ဘာကြောင်းမလို့လဲတန်ရှင်သောဝိညာဉ်တော်နေရာယူလာလို့ဒါဆိုရင်ကျမတို့ရဲ့တတ်တာတွေမှာရောတန်ရှင်သောဝိညာဉ်တော်ဖရာနေရာယူလာဖို့ရန်အတွက်လိုအပ်တယ်မဟုတ်ဘူးလားအရင်ကောဝိညာဉ်တော်ကိုတိတာတန်ရှင်သောဝိညာဉ်တော်ကိုကြင်ကြားအောင်အပြပီပီအထုံးနဲ့မရသေးဘူးဖြစ်တယ် ထပ်ပြီးတော့ဆာငက်ဖို့လို့တယ်ထပ်ပြီးတော့သူနဲ့အကျွမ်းဝင်မှုရန်အတွက်လို့တယ်တရားတရားတွေမှာဝိညာဉ်တော်ကိုဆာငက်လေလေဝိညာဉ်တော်ကိုတာ၍ဖရာကဖြိပ်ပေးလေလေပဲဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့တကူမပါဘဲနဲ့ရှေးဆက်လှူဆောင်ရမယ့်အလုပ်တွေကိုလုပ်နိုင်မှာမဟုတ်အဲ့တော့ဝိညာဉ်တော်ကိုအချိုးကကြတော့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တတ္တာမှာ နေရမယူဘူးထင်တယ်။ကျွန်တော်ဝိညာဉ်တော်မခံစားရဘူး။ငိုလဲငိုဘူး။ကျွန်တော်ကသူများတွေလိုမျိုးလဲတိုးထခြင်းနေဟာလား။လျက်စစ်သေးစီစင်းသွားတယ်လို့ဓာတ်လိုက်တယ်လို့မျိုးကျွန်တော်မခံစားရဘူးဆိုပြီးအချွတ်လဲအားငယ်တဲ့သူတွေရှိရှင့်။ကျွန်မပြောပြချင်တယ်။ဒီလိုမျိုးပြောပါတယ်စံစာမှာဂလာတိခန်းကြီး3အငယ်14မှာအချ ాము ကအာဗြဟံခံရတော့ကောင်းကြီးမင်္ဂလာသည်ယေရှုခရစ်အပြင်တပါအမျိုးသားတို့၌ တဲ့ရောက်ดิဖြစ်၍ငါတို့ဒီกดิรอเนရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအဖြစ်ခံရကြမည်အကြောင်းดิအဲလိုတန်ရှင်သောဝိညာဉ်တော်ကိုဘာအဖြစ်ရလဲဆိုယုံကြည်ခြင်းအဖြစ်ရတယ်မိတ်ဆွေတန်ရှင်သောဝိညာဉ်တော်လက်ခံရရှိဖို့ရင်တော့အဲ့ဒါသင်ခန်းစာချက်ကောင်းမှုမဟုတ်သင်ဘလို့ခံစားရသင် feel နဲ့တွားရတာမဟုတ်တန်ရှင်သောဝိညာဉ်တော် တဲ့ရောင်ကြည် ది အတိုင်းတင်လက်ခံနိုင်တာဖြစ်တယ်ဝိညာဉ်တော်ဖျားဟာတဲ့ယုံကြည်ခြင်းနဲ့သူ့စီကိုချင်းကပ်ပြီးတော့တိုးဝင်ပြီးတော့ယဉ်ဤကျွှားဝင်မှုယူရဲအရာတင်သူ့ကိုတံပိုးထားပြီးတော့နေရပေးတဲ့အရာအပေါမှာသူကပြင်လေပြီးတော့တင်တဲ့အတူတူအလုလို့မှာဖြစ်တယ်ယုံကြည်ခြင်းမပါဘဲနဲ့တော့ဝိညာဉ်တော် ਨੇ အကျွမ်းဝင်မှုမဖြစ်နိုင် young ji chin ma pa bae ne do chimaru phaya ye amu bo saung mo yan twa ma phit nai young ji chin ga chimaru phaya ne atutu lan shao phoe yan a ye chi sou mae phit de a do di ni ma chimar a ni ne tan shin daw wi nyin daw sat tin pi do koe ye atatta de ma nya pe bo yan atwa a yauk chin san tai twon chin ne koe khan za chin ne ma khan za ba ne a khu a khu lo kala myo ma covid 19 ni phit de atmosphere အရင်ကနေဖုန်းလေးတစ်လုံးနဲ့တရားဟောကြောင်းနားထောင်ရတယ် worship လုပ်ရတယ်ခံစားချက်ကတော့ဖခင်ဂျောင်း service တွေမှာလာတက်တဲ့လူမျိုးကောင်းခြင်းမကောင်းနေတယ်ဒါပေမဲ့အဲ့ခံစားချက်နဲ့ feeling ကအရေးကြမ်းမို့တိတ်ယုံကြည်ခြင်းကအရေးကြီးတာဖြစ်တယ်ဝိညာဉ်တော်ငါနဲ့အကျွမ်းဝင်နေငါလည်းပဲဝိညာဉ်တော်ကိုချစ်တယ်ဝိညာဉ်တော်ဟာ သူကလိုမှခိုရဲဒူရ ೇನೆ အလုံးလုံးချင်တာမဟုတ်ဘူးသူကတန်ပေါ်ထားပြီးမိတ္တ aya ဖွဲတဲ့ဒူရင်းနဲ့အတူသွားလာခြင်းနဲ့မိဆွေဖြစ်ခြင်းနဲ့ဆိုတဲ့အရာကိုသင်သိတဲ့ဆိုရင်အဲ့ဒီယုံကြည်ခြင်းနဲ့တိုးဝင်ပါဒီနေ့မှာစတင်ပြီးအဲ့ဒီယုံကြည်ခြင်းနဲ့တိုးဝင်ပါနေရာပေးပါသူနဲ့အတူသွားလာပါမိဆွေအံ့ဩပေကောင်းတဲ့သူပြွင့်ပြချက်တွေသူရဲ့နှလုံးသားတွေဖီးယားသခင်ရဲ့အလိုတော်တွေ ဟုတ်ပြလာလေပဲတည့်ရတဲ့တတာဘယ်တော့မှမချောက်တွေ့တော့ဘူးတည့်ရတဲ့တတာကလူရဲ့တဆွမ်းနိုင်ခြင်းနဲ့ပဲတွားရမှာမဟုတ်တော့ဘူးဖရရဲ့တဆွမ်းနိုင်ခြင်းနဲ့တွားရမှာဖြစ်တယ်ဟုတ်တယ်ဒီခေကြီးကတော့အလုံအယံများတဲ့ခေကြီးဖြစ်တယ်ဒါမဲ့ကျမတို့ဒီခေရဲ့ရေစည်းចောင်းတိုင်းတွားမဲ့သူတွေမဟုတ်ဖရရဲ့အလိုတော်အတိုင်းတွားမဲ့သူတွေဖြစ်တယ်လို့စုံပြတ်ရအောင်ဖရရဲ့အလိုတော်ကသူနဲ့တည်တဲ့အ chain ယူဖို့ဖြစ်တယ်အချိန်တိုင်းမှာ သူ ਨੇ စကားပြောဖို့ရံအတွက်ဖြစ်တယ်အဲ့ဒီအတွက်ကျမတို့အချိန်ပေးရအောင်လို့အရောက်ချင်းစရန်ကိုတိုက်တွန်းခြင်းတယ်ဝိညာဉ်တော်ဖရာဒီနေ့မှာမိတ်ဆွေကြည်နေတဲ့နေရာမှာပဲလေမိတ်ဆွေနားထောင်နေတဲ့နေရာမှာပဲလေတင့်ပေါ်စဉ်းစားနေပြီဖြစ်တယ်ဒီယုံကြည်ခြင်း ਨੇ လက္ခဏာရယုံကြည်ခြင်း ਨੇ ဝိညာဉ်တော် ਨੇ မိတ္တာအဖွဲ့အားလုံးတို့ကစုတောင်းရ Hallelujah Korrianda la ba shirianda la ba khere re Orra pa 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 ba Shirian da la ba re tha la ba khere anda la ba re Orra pa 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 ba Tamiru ye aya ya Tamiru ye lummyaw che Tamiru ye lan pya shae Tamiru ye a pe do tu Tamiru ye nit tei shae အိုးကျွန်တော်တို့ရဲ့အယားရပါကိုရောကိုမေးလျောခဲ့တဲ့အချိန်တွေတောက်မှန်ပါခိရီယန်ဒလာပါရှိခရာပါရေခုဘင်ကိုရောဒီမှာကြည့်ရှုနေတဲ့တာသည်တယောက်ချင်းစီရဲ့တက်တာမှာယုံကြည်ခြင်းနဲ့ပြန်လေးပြီးကိုရောထံကိုချင်ကပ်ကြပါတယ်အိုးခန်းစားချက်တေးနဲ့ကိုရောထံကိုချင်ကပ်တာမဟုတ်ဘဲနဲ့ယုံကြည်တဲ့စိတ်စံငတ်တဲ့စိတ်ချက်တဲ့စိတ်နဲ့ကိုရောထံကိုတိုးဝင်နေသူတွေအရောက်ချင်းစီတိုင်းကိုဖြစ်စေတော်မူပါဖာဖရားခင်အိုးရာမစိရိယဒါပါကိုရောလူဂျနာ ကိုလိုနီရင်းနေတဲ့သူတွေပါကိုတို့ကိုအရာခတ်သိမ်းတစ်ပုံမူပြီတော့လိုနေဒူရေကိုအိုးကိုတို့အကောင်ကြီးပြီသူ့နော်အတူတူညီကြီးမှာသူများတွေမလုံနိုင်တဲ့အလုပ်တွေကိုကိုလုံမှာဖြစ်တော့ကြောင့်ချီးကျူးတင်နေခါရမစီခဲရေပဲရှဲရဲတဲ့ညီရတယ်ဖရာတကယ်노ထားမှုလိုင်းလုံးကြီးအသက်တစ်ခုကိုဖန်တီးနေဒီကာလအတွက်ဖြစ်တယ်ဖရာသောပြန်ဖွင့်တဲ့ကာလပဲမဟုတ်မပွင့်သေးတဲ့ကာလမှာပဲလေ ဖျားသခင်ဟာ노ထားမှုတွေကိုလောက်မှာဖြစ်တယ်ဖျားသခင်ကအဲ့ဒီကာလမှာ노ထားမှုလုတ်ဖို့ရန်အတွက်ပါဝင်မဲ့သူတွေလိုအပ်တယ်အဲ့ဒီလူတွေကအချိန်တွေတည်ကောင်းလာဖို့ရန်အတွက်ထိုင်ဆောင်နေတဲ့သူတွေမဟုတ်အချိန်တွေတည်ကောင်းလာဖို့ရန်အတွက်ဘယ် Oh block chain ဂျာလေးပြစင်ငါတို့ဆောက်အောင်မယ်ဆိုတဲ့လူတွေမဟုတ်ပဲနေအခုလက်ရှိအချိန်တွေမှာတွင်ကျင်းတဲ့ဝိညာဉ်တော်နဲ့မေတ္တာရဖွဲ့ပြီးတော့ဖျားသခင်တကောအကင်ဆွဲပြီးအမှုဆောင်မဲ့သူတွေဖြစ်တယ် အဲ့ဒီဒူရဲဖြစ်ဖို့ရန်ဖခင်ကတင့်ကိုပရိုဖက်ပြူနေတယ်အဲ့ဒီဒူတင်ဖြစ်တယ် တဲ့ဟာဒီက లై నో ထမှုမှာယခုလက်ရှိလူတွေကဝိညာဉ်ရမှာ6တွေးပါတယ်လို့ပြောတဲ့အချိန်မှာသင်ဟာ నో ထရတဲ့သူဖြစ်တယ်သင်ဟာအဲ့ဒီအတွကြောင့်ဖခင်ရဲ့ရွေးကောက်ခြင်းခံရတောသူဖြစ်တယ်ဟိုရာမရှာခလာပါအဲ့ဒီလိုင်းလုံးကြီးအတွဖခင်တကယ်လူတွေကိုပြင်ဆင်နေအဲ့ဒီလိုင်းလုံးကြီးထဲမှာပါဝင်မဲ့လူတွေဖြစ်တယ်ဟိုရာမစီခေလာပါရဲ့တဲ့အဲ့ဒီသူဟာတင်းမဲ့အဲ့ဒီသူဟာတင်းမဲ့ဟိုလာမရေထာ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 ခေရံဘာဘဆေခေရံ တဲ့တင်းအထဲတဲမှာထိုဝိညာဉ်တို့ရဲ့မိလောင်မြိုက်ပြီတော့ပဝင်းခြင်းကလူတွေများသော်စီကိုကူဆက်သွာလိမ့်မယ်။အိုးလူတွေဖျားကြောင်းမလားဒီမဲ့တင်းစီကိုလာကြလိမ့်မယ်။တင်းကိုကြည်ပြီတော့လူတွေအသက်တာတွေပြောင်းလဲကြာလိမ့်မယ်။ โอฮาเลลูยาไฟร์ไฟร์กูรอมีอหมูနေတိုင်းမျိုးနေတိုင်းมาปေးပါยုံကြည်သူတွေယုံကြည်သူတိုင်းကိုပေးပါโฮลาบายะခါလောမဆိခါဘောရှာခါဘောဆိခါမဆိခါဘာဆိခါဘာဆိခါโอလာမရဲဘာရှီတာလာบาရီတာလာမရဲတဲ့ဒါມາဆိခါဖះကံပြောတယ်ဖះကြောင့်မပေ့ဘူးဖြစ်တယ်ဖះကြောင့်အသင်မေ သင်ဟာအတင်းတော်ပဲဖြစ်တယ်သင်ဟာဖယားရဲ့မီးကိုပြသဖို့ရန်တော့ဖယားကခေါ်ထားတဲ့သူဖြစ်တယ်သင်ရှင်တော်ဝိညာဉ်တော်ရဲ့မီးနဲ့ပြေဝသောသူကသင်ပဲဖြစ်တယ်ခါရမစီခလာပါရိထလာပါရတဲ့ရာမစိုခေရာပါစေကစပီတော့အလင်းလင်းမှာဟိုရာမစေကကိုတော့တမိဆူတောင်းပေးပါတယ်တမိဒီလူတွေအပေါ်မှာဟိုကိုတော့ကောင်းချီးပေးလို့ဆူတောင်းပေးပါတယ်ကိုလိုဝိညာဉ်မျက်စိတွေဖွင့်ပေးပါကိုရောအတန်ကိုရှင်းလင်းစွာပြန်လဲကြားရစေပါကိုရောရဲ့နူးညံ့နဲ့ချိုမြိန်တဲ့ မျက်မှောက်တော်ကိုသရအတ္တတာကိုပြန်ပေးတော်မူပါသတို့ရဲ့အိမ်ထဲမှာပေးပါအိုးသတို့စန်းစားဖရဲချင်မှာပေးပါသတို့အလုတ်လုပ်တဲ့ချိန်မှာပေးပါသတို့ကြောင်တက်တဲ့ချိန်မှာပေးပါကိုတော့အချိန်တိုင်းမှာဝိညာဉ်တော်ဖရာသခင်ရဲ့တုတ်ထခြင်းနဲ့ဝိညာဉ်တော်ဖရာသခင်ဖြစ်ပေးခြင်းကိုခံစားရသောလူတွေဖြစ်ပြီးကိုတော့အလိုတော်ကိုသိပြီးလက်တွေ့လိုက်လျှောက်အသက်ရှင်သောလူတွေဖြစ်လာစေပါဟိုးဟာလေလုယာရာမရှိခလာမာရီတီသန့်ကျူဂျိဇက် Thank you Jesus. We love you Jesus. We love you Holy Spirit. We love you Father. Ora mashakara vaszeche. ဘုញညောဖျာကျိုးရနေရာယူတော်မူပါ။သမီးတို့ကိုနောက်တစ်ဖန်ပြန်လဲပြီးနိုးသားစေပါ။ကိုတို့လူတွေကိုနောက်တစ်ဖန်ပြန်လဲပြီးကိုရိုနဲ့ယင်းနှင်းချောင်းဝင်စေပါ။ကိုတို့လူတွေကိုကိုရိုရဲ့တကိုးတော့ကိုတည်ဆောင်သောသူရင်းဖြင့်နောက်တစ်ဖန်ပြန်လဲပြီးတော့အသွုံပြတော်မူပါ။ကိုတို့ကို Jesus တဲ့နဲ အရာခတဲ့အတွက်ဂျေစုတဲ့ ਨੇ ဝိညာဉ်တော်။ကိုယ်니ခရယ်မျက်မှောက်တော်ပြီးတော်ကြောင့်ဂျေစုတဲ့ ਨੇ ။ဟောဟာလေလုယာ။ဂျေမာရဲ့အမှု၄မြေကြီးမှာဖြစ်တော်မှာဖြစ်တော်ကြောင့်ဂျေစုတဲ့ ਨੇ ။ယာခတ်တဲ့အတွက်ဂျေစုတော်ကိုချီးမလို့ယေရှုဘုရားနာမ၌ဆုတောင်းကြပါရစေ။အာမင်။အာမင်။ဟာလေလုယာ။ဘုရားရဲ့မေဆွေကိုဒီโนထားမှုအတွက်အထွတ်အမြတ်မှာဖြစ်တယ်။ ဖျားဒခင်ရဲ့အတုံးမျိုးပေါ်ခံမှုလို့ဝိညာဉ်တော်ဖျားဒခင်နဲ့ရှေးစလျှောက်လမ်းမာလို့အရောက်ချင်းဆိုင်အောင်အားပီးခြင်းနဲ့ဖျားဒခင်ရောက်ချင်းဆိုင်အောင်ကောင်းချီးပေးပါစေ